သပင်ညက်ချင်းအနုပညာဒါကတော့တင်မြင်ဖူးသမျှထဲမှာအထူးဆန်းဆုံးသပင်ညက်ပုံပဲဖြစ်ပါတယ်လူတစ်ယောက်ဟာသပင်ညက်ဖို့ဝင်လာခဲ့တယ်ဒါပေမဲ့သူ့သပင်ကိုဘယ်သူမှမထိရဲကြဘူးအကြောင်းကတော့သူဟာတိုင်းပြည်ထဲမှာအန္တရာယ်ရှိဆုံးလူသားဖြစ်နေလို့ပါသေးငယ်တဲ့အမားလေးတစ်ခုကတောင်သူတို့ရဲ့အသက်ကိုပေးဆက်ရနိုင်တယ်ဒါနဲ့ရဲရင်းနဲ့မိန်းကလေးတစ်ယောက်ရှေ့ကိုတိုးလာပြီးသူ့သပင်ကိုညှက်ဖို့စတင်ခဲ့တယ်သူမရဲ့လက်တွေကတုန်နေတာကြောင့်မတော်တဆသူ့ရဲ့စထုံးကိုရိပ်မိသွားတယ်ထိုလူတိမသွားအောင်သူတို့ဟာအမြန်ဆုံးလွှင့်ပစ်လိုက်ကြတယ်သပင်ကအရန်ခိုင်ခံလုံးတာကြောင့်တကားတောင်ကွဲသွားပါတယ်ဒါနဲ့နောက်ပြောင်ညက်သမားတစ်ယောက်ကထိုလူကြီးရဲ့ကြံရှိနေတဲ့သပင်တွေကိုစုပ်ကင်ပြီးစထုံးအတစ်လုပ်ဖို့အားပြည့်နဲ့ဆွဲလိုက်တယ်တငယ်ချင်းကတားဖို့စူးစမ်းခဲ့တယ်ဒါပေမဲ့သူကနားမထောင်ခဲ့ဘူးဆွဲလိုက်တဲ့အားကအရန်ပြင်းတာကြောင့်လူကြီးရဲ့မျက်နှာကိုလိမ်သွားစေပါတယ်ဘလို့မှန်းမသိရပေမဲ့သူဟာသပင်ကိုထုံးထားအောင်လုပ်နိုင်ခဲ့တယ်ဒါပေမဲ့သူ့ရဲ့ခေါင်းထိပ်မှာထိပ်ပြောင်တစ်ခုကျန်ရစ်ခဲ့တယ်ဒါကိုဖုံးကွယ်ဖို့အတွက်မိန်းကလေးကခွေးချီတွေယူလာပြီးတေချာစွာနဲ့သူ့ရဲ့ခေါင်းပေါ်မှာတင်ပေးလိုက်တယ်အံ့ဩစရာကောင်းတာကလူကြီးကဘာမှမသိခဲ့ရှာပါဘူး